Coral House Channel ရဲ့ Bidding Chip Pritam များအားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆရာမင်းသိန်းခိုင်ရွှေရန်ထူးလင်းရဲ့ငါးကနန်းသမားများအတွက်2022ခုနှစ်တနစ်စာ Hostel ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အင်္ဂလိပ်ရဲ့ငါးရက်၁၄ရက်၂၃ရက်တွေမှာမွေးဖွားတဲ့သူတွေကငါးကနန်းသမားများဖြစ်ပါတယ်ငါးကနန်းသမားတွေကခရစ်တဂရီ2022ခုနှစ်မင်္ဂလာနေ့တဲ့မှာဆုံးရှုံးနှစ်နာခဲ့သမျှအတိုးချပြီးအောင်မြင်တော့မှာဖြစ်ပါတယ်။ကောင်းသောမျှော်လင့်ချက်တွေလည်းပြန်လည်ရှင်သန်လာတော့မှာဖြစ်ပါတယ်။ဘလောက်ပဲဆိုးခဲ့ဆိုးခဲ့ဘလောက်ပဲညံ့ခဲ့ညံ့ခဲ့ဝမ်းသာပျော်ရှင်ရမယ်။ကံကောင်းမဲ့နှစ်ကိုရောက်ရှိလာပါပြီ။ဒီနှစ်မှာမုန်ချကြီးပွားတိုးတက်အောင်မြင်ချမ်းသာမယ်။အကြံစီရွယ်ချက်များအောင်မြင်မယ်။မရောက်ဘူးသေးတဲ့နေရာဒေသတွေကိုရောက်သွားပါလိမ့်မယ်။ကြိုးစားထားတဲ့အရာတွေအကောင့်ထဲပေါ်လာမယ်။စီးပွားရေးနဲ့ပြောရင်ဒီနှစ်ကစပြီးချမ်းသာမှာဖြစ်ပါတယ်။တရားဘက်ကိုလိုက်စားရင်ဒီနှစ်မှာတရားရတတ်ပါတယ်။သာသနာပြုဖို့စိတ်ကူးရှိရင်ဒီနှစ်ထဲမှာလုပ်ပါမုန်ချအောင်မြင်ပါလိမ့်မယ်။အရေးချင်းတွေတောက်ပြောင်မယ်။စီးစင်ဥစ္စာယတနာတွေတိုးတက်မယ်။ညှော်လင့်ထားတာတဲ့ကောင်းစားမဲ့နှစ်ကိုရောက်ပါပြီ။ဉာဏ်ဝရိယတွေထုတ်ဖို့တော့မလိုပဲကံကသိတ်ကောင်းနေပါတယ်။ကျန်းမာရေးညံ့ရင်တော့ဒီနှစ်မှာကောင်းသွားမယ်။ဘယ်လိုအန္တရာယ်မျိုးမှမလာနိုင်ပါဘူး။မရက်ချင်မဲ့ရက်သွားရတဲ့ကိစ္စတွေအလုပ်တွေရှိရင်ပြန်ပြီးလုပ်ခင်ရပါလိမ့်မယ်ဆုံးရှုံးသွားတာတွေလည်းပြန်ပြီးဖြစ်လာမယ်ကိုကလက်တွဲမပြုတ်ချင်ပဲဖြုတ်သွားတဲ့မိတ်ဆွေတွေပဲဖြစ်ဖြစ်အဖော်ပဲဖြစ်ဖြစ်ဒီအချိန်မှာမိမိစီကိုပြန်ရောက်လာတတ်ပါတယ်နှစ်ရှည်လာများကွဲကွာနေသူတွေနဲ့ပြန်ပြီးဆုံတွေ့ရတတ်ပါတယ်လူမှုရေးပရဟိတအလုပ်တွေများနေမယ်မိမိကိုယ်ကျိုးစီးပွားထက်သူများအကျိုးစီးပွားကိုအနစ်နာခံပြီးဂူကြီးဆောင်ရွက်ပေးရမှုတွေများနေပြီးအောင်းလဲအောင်မြင်ပါလိမ့်မယ်အကျဉ်အစီရည်ရွယ်ချက်အစ်စ်များရည်မှန်းချက်အစ်စ်များပေါ်ပေါက်လာပြီးအတိထူးအမြင့်ထူးများလည်းပေါ်ပေါက်လာမယ်။တခုတတိထားရမှာကဒီနှစ်ထဲမှာဟိုဟာလောက်ရမလို့ဒီဟာလောက်ရမလို့နဲ့အချိန်ကုန်သွားတတ်ပါတယ်။တခုခုကိုဆုံးဖြတ်ချက်ချပြီးလှုပ်ဖြစ်အောင်သာလှုပ်လိုက်ပါ။အောင်မြင်ဖို့ကတည်ချပါတယ်။ကံကောင်းတဲ့နှစ်ဆိုပြီးဘာမှမလုပ်ဘဲနေရင်တော့ဘာမှဖြစ်လာမှာမဟုတ်ပါဘူး။ဆိုလိုတာကကံတရားကမျက်နှာသာပေးတဲ့အချိန်ဖြစ်ပါတယ်။မိမိအနေနဲ့အလုပ်လုပ်ဖို့နဲ့ဆုံးဖြတ်ချက်ပမာဏနိုင်ချနိုင်ဖို့ပဲလိုပါတယ်။အထူးမှကျန်တာကတော့ကံကကူမယ်လူကအလုပ်လုပ်ပါ။ငွေကြီးနဲ့ပတ်သက်ပြီးပြောရရင်ဆုံးရှုံးတော့မလို့ဖြစ်နေတဲ့ရွှေငွေပစ္စည်းအခွင့်အရေးများပြန်ရမယ်။ငွေကြီးကြံစီခက်ခဲများမှလွတ်မြောက်မဲ့အခြေအနေကောင်းအခွင့်လန်းကောင်းအဆက်အသွယ်ကောင်းနဲ့အကူအညီကောင်းများပေါ်လာနိုင်ပါတယ်။ငွေကြီးကိစ္စများရဲရဲတင်းတင်းဆောင်ရွက်ပါရှိမန်းထားတာတဲ့ပုံမအောင်မြင်ပါလိမ့်မယ်အချစ်ရင်းမှာအဆင်မပြေဖြစ်နေသူများပြန်လဲအဆင်ပြေမယ်ပြက်မလို့ကွဲမလို့ဖြစ်နေသူများလည်းပြန်လဲပေါင်းစည်းအဆင်ပြေမယ်ရီးစားဟောင်းများနဲ့ပြန်ဆောင်ရတတ်ပြီးပြဿနာဟောင်းများပြန်ပေါ်တတ်ပါတယ်ချစ်သူမရှိသေးသူများအတိတ်ဘဝကရေဆက်ရှိသူဆုတောင်းရှိသူပဋ္ဌာန်းဆက်ရှိသူတွေနဲ့ဆုံတွေ့ရမယ်မျက်နှာပွင့်နေပြီးအဟောင်းများအစ်စ်များနဲ့ဝိုင်းဝိုင်းလည်နေပါလိမ့်မယ်အိမ်ထောင်ရင်းမှာလည်းအဆင်မပြေနေသူများပြန်လည်အဆင်ပြေလာပြီးအဆင်ပြေနေသူများကတော့ပြေတဲ့ထက်ပြေနေပါလိမ့်မယ်။သားသမီးကိုအကြောင်းပြုပြီးစိတ်ချမ်းသာပျော်ရွှင်ရမယ်။ကလေးမရသေးသူများကလေးရပါမယ်။မိမိတို့နှစ်ဦးရဲ့ရည်မှန်းချက်မျှော်လင့်ချက်များပြည့်မြောက်အောင်မြင်ပါမယ်။ပြဿနာဟောင်းများကိုအကြောင်းပြုပြီးလင်မယားအဆင်မပြေဖြစ်တတ်တာကိုတော့သတိထားပါ။ဒီနှစ်မှာတွေ့ကြုံရနိုင်တာတွေကတော့၁ကွဲကွာနေသောမိဟောင်းဆွေဟောင်းကြီးစားဟောင်းအချစ်ဟောင်းအလုတ်ဟောင်းနေရာဟောင်းများနဲ့ပြန်ပြီးပတ်သက်ရတဲ့ချင်းနဲ့ဆုံးရှုံးရမလို့ဖြစ်နေတဲ့ရွှေငွေပစ္စည်းအခွင့်အရေးများပြန်ရတတ်ပြီးပြက်မလို့ဖြစ်နေတဲ့အလုပ်များအောင်မြင်တတ်ချင်း၃အနာဝန်းကျင်မှာကလေးမွေးတဲ့တရင်ကြားလင်စီးပွားတက်မီထီထိုးပါ၄ဆွေမျိုးတွေကမျိုးသမီးကြီးတယောက်ရဲ့အခုအညီကြီးကြီးမားမားရတတ်ချင်း၅အလှပအမှုပညာရွှေရတနာပစ္စည်းများဝင်လာတတ်ချင်း6. ကောင်းသောခီးများသွားရတတ်ခြင်း၊မြောက်အရက်တို့သွားရတတ်ခြင်း။ 9. နာမည်ကုန်တဲ့နေ့ချင်းညချင်းတို့တတ်ခြင်း။ 10. ထူးခြားသောစာအုပ်ဖတ်ရပြီးထူးဆောင်းထဲမှအကျဉာဏ်သစ်များရရှိတတ်ခြင်း။ 9. ပါပဲလှုပ်လှုပ်ညံမကွတ်မှနဲ့ရိုးရိုးသားသားပြုလုပ်ပါအောင်မြင်ပါလိမ့်မယ်။ 10. ညှော်လင့်ချက်ရည်မှန်းချက်များဖြစ်မြောက်အောင်မြင်ပါလိမ့်မယ်။ဒီနှစ်အတွင်းမှာအကျိုးပေးတဲ့အဆောင်ကတော့ဗလဲအစိမ်းရောင်ကြောင့်တဲ့ငွေတို့ဖြစ်ပြီးအကျိုးပေးအယောင်ကတော့အစိမ်းရောင်အဖြူရောင်ငွေရောင်တို့ဖြစ်ပါတယ်။တင့်တော်တဲ့တက်စာကတော့ပန်းကော်ပြီးတခွားဖရဲနဲ့ငပြောတို့ဖြစ်ပါတယ်။တတိထားတဲ့နဲ့အန္တရာယ်တွေကတော့ရေဘေးဖြစ်ပြီးတတိထားတဲ့နဲ့ယောဂါကတော့အစာအိမ်နဲ့ဝမ်းယောဂါဖြစ်ပါတယ်။
ကံကောင်းစီတဲ့နေ့တွေကတနင်္ဂနွေတနင်္လာတောက်ကြဖြစ်ပြီးအကျိုးပေးကောင်းတဲ့ရက်နဲ့ကနန်းတွေကတော့နှစ်၁၀၂၀၂၉ခုနှစ်၁၆၂၈၄၃၂၃၁စရရက်တွေပဲဖြစ်ပါတယ် အခိုင်ညက်နေပြပြပြီးကံတွေကောင်းတစ်ထက်ကောင်းစီဖို့အတွက်ရတရားကတော့အိမ်ဖျားမှာမုံလုံးရေပေါ်စေလုံးဒါမှမဟုတ်မုံအဝိုင်းစေခုဖျောင်းတိုင်ငါးတိုင်ကိုမကြာခဏလူတန်းဆွတောင်းလိုက်ပါခိုးစားကျွေးရင်အလိုရှိရာတွေဆွတောင်းမှာအတောင်မာတဲ့တတဝါများကိုမကြာခဏပေးမယ်လွတ်ပေးပါဆရာမင်းသိန်းခန့်ရွှေရန်ထူးလင်းရဲ့အိဋ္ဌသဘောဆောင်သည့်ကောင်းသောဟောချက်များမှန်ကန်၍အနိဋ္ဌသဘောဆောင်သည့်မကောင်းသောဟောချက်များ